人类的那人类的他们要小心啊！温州啊，国家的这长东呀，西山东的，都不是那比较少些。他那里的长东山那块的，比如我一了，那山啊也到家的，咱那修复还我那边那边个来一点，那边个来嘛，将来的不下点在，五年去看不下点。阿白李泽东。Yahashin lo, yidu amya, vini dinja damyao se, vini dalin dalana byu lo, shin lo miyaro chanamale, vini sura dalana dammo, pekha mabya po yodele, We need a young, a phone tap, say don't water be. When lay on a, say lumia, goza atole, eh, dama, Alana doji, a doji, namely. Well, Valentin, do that by now. ဝါဒုရဘာနာဝဒုရဘာနာတိခါဘုအမှုတေကရှင်တာကဒအမှုကသေတမှုအရာချပြီနော်ကုစားမဲ့တိခါဘုကဒုရနာရရိယညံပိကရာအင်္ဂုလိဘရရကဟတဓမ္မရပြီးပြီးသားဟုတ်လားစီကစားရပြီးပြီးအနာရရိယနာရရိယပိခါဘုကတော့အနာရရမယိုသည်မလေးစားတာဘာလေးကိုမယိုသည်မလေးစားသူများပြောတာဆိုတာကိုမကြိုက်တာအစောပုဂ္ဂိုလ်တွေကိုကပဲဆရာကြီးလောက်ချင်တာကိုပြန်ပြီးဆုံးမရင်ဘောမကြဘူးနော်အဲ့လိုအချိုးကအချိုးမကြတာလည်းလုံးနေတယ်ပြောရတယ်မကြဘူးဟုတ်လားပြောရတယ်မကြထိုင်တော့လဲဟောင်းလောင်းဆိုတာအဲ့ဒါပေါ့နော်ပြောရတယ်မကြထိုင်တော့လဲပါတယ်ဟောင်းလောင်းလူမြင်မကောင်းအောင်ဖြစ်နေတယ်ဟုတ်လားအဲ့လိုနော်လူမြင်မတော်တော့လဲပြောရတယ်ပြောတော့လဲမကြိုက်ဘူးဒီမှာလဲဖရဲဖွားဘတော်ရှင်ဆန္ဒအဲ့လိုပဲရန်အမြောက်ကမလေးမစားပြောမှုဘုရားရှင်ရဲ့ဖာဝတ်တော်ဖြစ်ကြတဲ့ရှင်သာနာမသိမတင့်အားသူလောက်ရှာလေးရှောက်လုံးတယ်သူကဟာဒီသာသနာတော်ဆိုတာပါတယ်ဘုရားဖြစ်ဖို့ရငါနဲ့ငါစတာသူကစကူညီခဲ့ရမလားအဲသူကစတာတန်လို့လူရနောက်မှပေါက်လာတဲ့ရွှေကြပင်နေတယ်နောက်မှပေါက်ပြီးသူကဟာလာလက်ရဒေါ်ရန်နဲ့လက်ဝဲဒေါ်ရန်အကသာဝကရဲဘားတဲ့ညာတဲ့သူကအဲ့လိုသူကတခြားကတော့အပြစ်ပြောတယ်သူအထင်သေးတယ်ရန်ရငါရှင်ဆန္ဒဒီလိုမလုံးနဲ့ဒီလိုပြောတာမဟုတ်ဘူးဒီလိုတွေမလုံးနဲ့ဟာသူမသိမတဲ့ဟာတော့ဝိနည်းတဲ့ဟာဘုနဲ့မကြီးလုံးနေပြောနေတာကိုသူကဂယူးမဆိုင်ဘူးတစိုးတိုးပြီးလောက်တာဒါနဲ့မြတ်စွာဘုရားကအနာရရေပါစိတ်တည်းယံပုဂ္ဂလဓမ္မကိုမယုတ်သေးခြင်းကြောင့်ပါစိတ်ရပဲတင့်နေဒါလိုပြညာတယ်ဒီတဲ့ဟာဘုလေးကိုကြည့်လိုက်မယ်ဆိုရင်သဘောကတော့ဘာမှအဓိပ္ပာယ်အထူးခြားကြတာမရှိဘူးနော်ဒီပါဝိနည်းတိခါဘုနဲ့ညီဆုံးမလာလာမယ်ဆိုရင်မယုံမသေးလို့လို့မရဘူးဝိနည်းကိုဝိနည်းနဲ့ပြန်ပြီးတော့ကာကွယ်တဲ့တိခါဘုမျိုးပဲဥပမာဥပဒေကြောင့်ရလူလောကမှာဒီပါဥပဒေကြောင့်လောက်တဲ့ကိစ္စတွေမလေးမစားလို့ရင်ရုံးတော်ကိုမလေးစားမှုဆိုပြီးပါလေရေခွန်းရတာမလားထပ်ပြီးတော့ဟုတ်လားဝိနည်းဥပဒေကိုမလေးစားတဲ့ပုဂ္ဂိုလ်ဘေးကဆုံးမမယ်ဆုံးမတဲ့ခါမှာအဲဆုံးမမှုကိုမနာခံမှုကြောင့်ပါဖြစ်လေအပြစ်ထပ်ပြီးတော့သိရောက်တဲ့သဘောပဲသိလားဝိနည်းကြောင့်ပြင်းတဲ့နာတန်ခါတဲ့တိထမှာတို့ရောတို့တခါဘုရားကြီးတဲ့ဒုပ္ပဇတခါဘုအဲ့မှာလဲရှင်သာနာမလားဘာလို့လဲယောကဆိုကစီနော်ပြောလို့ဆိုလို့မရဘူးပြန်ပြီးရန်ထောင်တယ်သူကလဲပြန်ရန်ထောင်တာအဲ့ဒါတန်ခါတည်းပြပါနော်အဲ့မှာအဘတ်တခုဒီမှာလဲပြောတာနားမထောင်ဘူးသူကမလင်းမစကတိကတက်လုံးနော်ဝင်းနီးကဝင်းနီးနဲ့ပြန်ပြီးကားပဲတာသူကဆုံးမတာလဲဝင်းနီးနဲ့ဆုံးမတာမလိုက်နိုင်ဘာဖြစ်လဲပါစစ်ရပါဘာနဲ့ဆုံးမတာတော့ဝင်းနီးနဲ့ဆုံးမတာကိုမလိုက်နိုင်ရင်တော့ပါစစ်ရပါတခြားနဲ့ဆုံးမတာကိုမလိုက်နိုင်ရင်တော့တမျိုးပေါ့လားအဲ့ဒါဒီတဲ့ဟာကနာရတိယတိဟာဘုဒီမှာမယုတ်တိတာမယုတ်တိတာမျိုးရှိတယ်ပုဂ္ဂလနာရတိယပုဂ္ဂိုလ်ဆုံးမတဲ့ပုဂ္ဂိုလ်မယုတ်တိခြင်းဓမ္မနာရတိယပါဠိထာဂရဓမ္မကိုမယုတ်တိခြင်းဆိုပြီးဒါနှမျိုးရှိပါတယ်တဲ့
ပုတ်ကောမယိုသေးခြင်းပုတ်ကောမယိုသေးတဲ့ကြောင့်လည်းပါဆက်ရပဲတင်းတယ်လို့ပါလိုက်ချက်ကဓမ္မကောမယိုသေးခြင်းကြောင့်လည်းပါဆက်ရပဲတင်းတယ်နော်ရဟန်းကဝိနည်းပညာရမယ်ဆုံးဖြတ်ဆုံးမတယ်ကောမလေးစားလင်ပါဆက်ရပဲရဟန်းကပဲဝိနည်းပညာမှာတပါတော့အပြီးတမလာရရဆုံးမမလေးစားပြနိုင်ဒုက္ခပဲတင်းတယ်လူသားမတော့ဝိနည်းပညာခြားတရားမျိုးဆုံးမရနိုင်မလေးစားပြလင်ဒုက္ခပဲတင်းတယ်ဝိနည်းနဲ့ဆုံးမတော့မလိုက်နိုင်ရင်တော့ပါဆက်ရပဲတင်းတယ်တခြားတရားတွေတုတ်တာပြီးတမလေးနဲ့ဆုံးမတာမလိုက်နိုင်ဘာဖြစ်လဲဒုက္ခပဲတင်းတယ်အဲ့ဒါဒုက္ခကွင်းနေရတဲ့ဝင်းနေဖြစ်တဲ့ခြားတရားနဲ့ပြဆုံးပါခဲ့မယ်ဆိုရင်လူတွေကွင်းနေရတဲ့ရဟန်းတွေကိုလူတွေကွင်းနေမပြောကောင်းဘူးလို့ဝင်းနေမှာမရှိဘူးတကယ်တော့အခိုင်အမာပြောထားတယ်နော်ပြောလို့ရဘယ်လိုပြောရမလဲဝင်းနေနဲ့အညီတုတ်တန်နဲ့အညီပြောချင်တာတရားတော်နဲ့အညီဖြစ်ရမယ်ပြောတာနော်တရားတော်နဲ့ညီပြောတာပြနိုင်တယ်စုံနိုင်တယ်တရားသဖြင့်တရားတော်နဲ့ညီပြောပြောဆုံးပြောမယ်ဆုံးမယ်ရှောက်ထားမယ်အတိပေးမယ်ပေါ့ကွာဆုံးပါတယ်တမဟုတ်ဘူးဟုတ်လားရဟန်းတန်ခါတွေဆိုတော့ကိုထက်မြင့်မြတ်တဲ့ပုဂ္ဂိုလ်တွေဆိုတော့အဲ့ဒါကမတင်တော်တဲ့ကိစ္စတွေကိုအတိပိစကားရှောက်ထားမယ်ဆိုလို့ရှိရင်ရှောက်ထားနိုင်တယ်အဲ့ဒါမလေးစားမလိုက်နာခဲ့ဘူးဆိုတော့အဲ့ကိုတော့ဘာဖြစ်လဲဒုက္ခပဲတင်းနေဘာပဲတင်းအောင်ဒုက္ခပဲတင်းနေမလေးမစားမလေးမလိုက်နာမလေးမစားလုံးမစင်ပြောတာသိလားတတိကတည်းကမလေးမစားလုံးမစင်အဲ့ဒါဒုက္ခပဲတင်းနိုင်တယ်တဲ့ဒါကတော့ဝဏ္ဏီကိုဝဏ္ဏီနဲ့ပြန်ပြီးကာဝယ်တာဟုတ်လားလူတွေကလောကစိတ်ကဥပဒေမှာအဲ့လိုရှိရနော်တရားရုံးကမလေးမစားလုပ်တယ်ဆိုပြီးတော့ဗာပြန်လဲပြန်ပြီးတော့အပြစ်တင်ရောက်နိုင်တာမျိုးရှိတယ်သူတို့ဥပဒေတွေမှာဒီမှာလည်းအဲ့တိုင်းပဲနော်ဝင်းနေတဲ့ခါဘုကမလေးမစားလုပ်တဲ့ပုံစံတွေကိုဘေးကမြင်တဲ့ကောင်တွေဆုံးမဆုံးမတော့မလိုက်နိုင်လည်းဗာဖြစ်တယ်လေအပြစ်ကရှိပြရောအဲ့ဒီတဲ့ခါဘုကအာဘတ်တင်နိုင်တဲ့အကြောင်းကအင်္ဂါကနှစ်ချက်ပဲရှိတယ်တဲ့ရဟန်းကဝင်းနေပြီပြောဆိုခြင်းနံပါတ်၄ကဗာမလေးမစားပြုခြင်းခယူးမဆိုင်ဘူးပြောတာနော်မလေးမစားတော့ဆုံးမတော့နားမထောင်မှာဖြစ်တာသူလို့ချင်ရရှောက်လို့တာပြောတာသဘောပေါက်သလားခရူးမဆိုင်တာကိုပြောတာအဲ့ဒါအဲ့ကိုတော့ဆိုကြရအောင်ယဟန်ချင်းကဝိနည်းရဖြင့်ဆုံးမဒီကိုမယိုသေးစွာအဲ့နှဖြာမနာရရိယတဲ့ယဟန်ချင်းကဝိနည်းရဖြင့်ဆုံးမတီကိုဆုံးမတီကိုမယိုသေးစွာမယိုသေးစွာအင်းတရားအနာရရိယတင်နာသေးဟာဘုရားဘာသေးဟာဘုလဲဗိဒာပနသိခါဘုဘာသေးဟာဘုဗိဒာပနသိခါဘုစဘကေယဟန်နေတဲ့အမှုတွေတော့တယ်မလားဘာလို့ကြာ6လောက်6လောက်ဘာသော6လောက်ရဟန်းရှင်ချက်လာနေရပါဖြစ်လဲပါဆက်ရပါတင်းလေတိခါဘုကသူက6တယ်ဆိုမှတော့ကြောက်အောင်6တာပဲလေမမူတာပါတဲ့တိခါဘုနဲ့လည်းပါလို့ရတယ်သိလားဒါပေမဲ့အဲ့မှာပါဆက်တမျိုးဒါလည်းပါဆက်တမျိုးပေါ့နော်ဟုတ်လားဆက်မရရနေတာတရတတဘကရန်ကဒါမူတာပါတာမဟုတ်မှမပြဒါတော့ဟုတ်ဒီဖြစ်စီမဟုတ်ဒီဖြစ်စီပြောခဲ့မှကြောက်အောင်တက်တက်ပြောခဲ့မှပါဖြစ်လဲပါဆက်ရပါတင်းလေသူကဘာလို့ကြာတော့ဆိုရင်တရတတဘကရန်ငယ်လေးများတဲ့ကလေးလေးတဲ့စာကျင်ပြောင်းနေတာဒီကတော်လေးကတို့ထုံးတာဘာလို့ရှင်စာကျင်ပြောင်းနေတာသူတော့စာကျင်တာစာရင်တော့မင်းကုတီသွားမတက်နေကြဘာဖြစ်လဲဖင်ဆွဲပြီးနိုင်စားလိုက်လေခေါင်းပြည့်ဟမ်ဘုနာခေါင်းပြည့်ကြီးရှိတယ်လက်ကမပါဘူးဟိုဆရာကြီးကတွဲလောင်းဟာခေါင်းပြည့်တယ်ဘယ်နဲ့ဆရာတွဲတော့ခေါင်းပြည့်မှာခေါင်းမရှိဘူးမို့လားစားဘလို့ထွက်လာလေဘူးကြီးလည်းလူကြီးလည်းဟိုတော့လာတော့ကလေးတယောက်ပြောတယ်မပြောနဲ့လာတော့ကလေးတယောက်ပြောတယ်ခေါင်းကြီးငါဘိုက်ဖောက်စားမှာမလေးဦးကြီးကဘိုက်တော့ဖောက်မစားဘဲနဲ့စားချင်ရိုးကြွေးပါမယ်နားလဲလားဟမ်နားလဲอืมတဘောကပြောနေတာအစမရတာဂျုံစရာပြတော့မပေါ့ဘူးဒါဟာလာပြတာပါဒီကလေးလည်း6ကက်လန့်ငါမကလေးတွေမသွားရမလား6ကက်လန့်ငါမသွားရမ်းချင်းချင်းစင်ဘာဖြစ်လဲပါဆက်ရပါတဲ့နဲ့ဒါမလေးမစားသူများကိုမဟုတ်တာရှောက်ပြောပြီလား6ရက်နဲ့မှမကြောက်အောင်မပြောရအောင်တကယ်ရှိရှိမရှိရှိမပြောရဘောနာကြောက်အောင်လန့်အောင်ဆိုရွေးချက်နဲ့မပြောဘူးတကယ်ရှိတဲ့ဥစ္စာကွာရှိတယ်လို့သဘောယူနေပြောတာကိစ္စမရှိဘူးအဲဒီရှိလို့အာပြောရပါအဲ့ဒါအကူရောလေးတွေကရဟန်းငယ်လေးတွေညရတယ်မသွားရကြအောင်ငိုကြတယ်တရားမြတ်စွာဘုရားကအဲ့ဒါရောမနာဘိတ်ကိုဘိတ်ကုန်ပြီးတာပေးရပါဆက်တည်ရရဟန်းချက်6လည်းပါဆက်ရပါတဲ့နဲ့ဒီတရားပညာရတယ်ဒီတရားပေါ်ရ6ခန်းသူကကြောက်တိဖြစ်စေမကြောက်တိဖြစ်ရန်ချင်းချင်း6လဲပါလဲပါစေရပါလူတို့တာမဏေတို့ကို6ခန်းမသိရန်ဘာဖြစ်လဲဒုက္ခအာဘတ်တင့်နေတဲ့ဗျာပိသာမနာတိခါဖို့ကြောက်ကြောက်မကြောက်တော့6တဲ့ဆံကဘာဖြစ်လဲပါစေရပါတင့်နေအဲ့ဒါလ
လူတွေသားမတွေကိုသွားချောက်မယ်ဆိုရင်လည်းဘာစရာမလဲ။ဒါသူတို့ကောင်းတော့လည်းမဟုတ်ဘူးလား။သူများမဟုတ်ပဲနဲ့မဟုတ်တန်းတရားရှောက်ပြောကြောက်အောင်လောက်အောင်လုပ်တယ်ဆိုတာ။အင်္ဂါလည်းသူကဘယ်နှပါးရှိအောင်ဆိုနှစ်ပါးပဲတည်းရံအဖြစ်ချင်းထိုညာကြီးမြင်လောက်ကြားလောက်ရအကြမှာ6လမ်းပေါ်ရအားထုတ်ခြင်းဆိုပြီးတော့ဘယ်နှပါးလဲနှစ်ပါးလူသားမတွေချောက်ရင်အားဘက်မတင်မမှတ်နဲ့နော်။ဟုတ်လား။ဘာစရာပဲတဲ့နဲ့အင်္ဂါကိုပြောတာသူကဆိုမရံအဖြစ်ချင်း6လမ်းချင်းပါအင်းနှစ်ဖြာပိဒါပနသင်ရံဖြစ်ချင်း6လမ်းချင်းပါအင်းနှစ်ဖြာပိဒါပနသင်ရံဖြစ်ချင်း6လမ်းချင်းပါအင်းနှစ်ဖြာပိဒါပနသင်ရံဖြစ်ချင်း6လမ်းချင်းပါအင်းနှစ်ဖြာပိဒါပနသင်အဲ့တော့ဒီတိဟဘောတွေကခုခက်လာတာတတိထားပြီးဆောင်းဆောင်းဆောင်းမတိဟဘောတွေပဲဟန္တာဓမ္မရေချိုးတာရောဟုတ်လားဥရိကဟန္တာဓမ္မနော်နာရတိယမယိုသေးမလေးစားတာခုခက်လာအဘဒနနဲ့မလားပိသာဗနာ6တာရောလောက်မှုတတ်တယ်ဟုတ်လားတချို့ကလေ့ကျင်သူများစကျင်တာစကျင်တာအဲ့စအဘဒနနဲ့နော်သူများကြောက်အောင်သွားဆိုင်အဘဒနနဲ့မဟိုနားလေးကတရေကြီးထွက်လာလိုက်တယ်ဗျဟမ်ဝင်လည်းမလို့ဟုတ်တာမကောင်းတာလေးစားအလေးထားပဲတချို့ကတော့ရန်နေတဲ့ပညာတော်တိဟဘောတွေကွင်းနေတာကိုလိုက်နာတော့ရတယ်ဆိုတာလိုက်နာရတယ်မတင်တော့တဲ့ဟာမျိုးတွေပေါ့နော်သာသေးဟောတော့ဗာသေးဟောပဲလေ။ငါဘောဓိဒိဋ္ဌာဘု။ဗာသေးဟောဘု။သောတိဒိဋ္ဌာဘု။အမှုကဘာဖြစ်လာလဲ။ငါမင်းတော်ဘု။ဒီလိုကိုရရအတွက်မိတော့စေသောရန်ဟာဗာသေးဟောပဲ။မိတော့ဘုတဲ့မိတော့မိလုံဖို့ရန်တော့မိတော့စေသောရန်ဟာဗာသေးဟောပဲတင်တယ်။မိလုံဖို့ရန်မိမွေးလုံမရဘူးအဲ့ဒါမှတ်တာ။ဘာလို့ဖို့လဲ။မိလုံဖို့ရန်မိမွေးလို့မရဘူး။နော်ကိုယ်နဲ့ထက်တာဆိုတော့သွားလို့အဘမသိဘူးနော်မိလုံမွေးရာမြင်မွေးလို့မရဘူးအဲ့မှတ်တာအဲမွေးတဲ့နေရာလဲအဲ့ဒါပထမခဏတည်းဟာအဘတဲ့နေနဲ့မိမမွေးရတဲ့နေရာမဟုတ်ဘူးမိမွေးပြမိဖို့ပေါ်လုံမှာနော်ဟိုလိုမိအကြောင်းရှိမှဆင်အကြောင်းရှိမှဆင်တော့ရတယ်နော်ရာနေရာဆောင်းကအခေါင်းရှိသွားတက်တုံးတုံးကိုမိဆုပ်ပြီးမိလုံကြရတယ်တဲ့ဖခင်လက်ထက်တော့မအခေါင်းရှိရလက်ကောင်မှာပွပွလားပွအဲ့တည်းမှာဘာရှိနေတယ်သူကမွေးအဲ့တည်းမှာမွေးဟောက်တကောင်အဲ့တည်းမှာဝင်ပြီးတော့သူကနေနေတာကိုတော်လေးကမသိကြအဲ့တက်တုံးကိုမိဆိုင်ပလိုက်မွေးရပူတော့ထွက်လာပြီးတော့အဲ့ကိုရော်တယ်ကိုလိုက်ပြီးတော့ကြိုက်တာလိုက်တာကိုရော်လည်းခြေဥတဲ့ကပြေးကြတော့မွေးဆိုထွက်ပြေးကြမွေးကလိုက်ကြိုက်တာသူကမွေးရတဲ့ဒေါသထွက်မှာပေါ့သူရှိနေတဲ့တက်တုံးကိုမင်းနဲ့ဖုတ်လိုက်တာဟုတ်ပူတော့မွေးရစိတ်ဆိုးပြီးတွေ့ရကိုရော်လိုက်တာမွေးရတဲ့ကိုရော်လည်းကုန်ထွက်ပြေးကြစွန့်ညာတယ်နော်ဘာဖြစ်တာတော့ဘာဖြစ်တာတော့ဘာဖြစ်တော့မွေးလိုက်လို့ဟာမွေးရပလို့လိုက်တာတော့သူကနေမလိုက်ပါဘူးတက်တုံးသူနေတဲ့တက်တုံးမင်းနဲ့ကောက်ချိုးလိုက်တာအာကိုရော်တွေနဲ့ကိုရော်လည်းကမြေပဲနဲ့မီးလုံလာတက်တုံးဆိုပြီးပြောတော့ပိဏပါဒတိဇာသာမဏေဝုထုတမအဲ့လိုရှိတယ်သိလားကဗလာတရကတိဇာသာမဏေတို့အဲ့မှာမနဝတိတိဇာသာမဏေလားအဲ့မှာလက်ရှိတယ်ဟုတ်လားကိုတော်လေးကဘွာတော့ချမ်းလို့မီးလုံကြတာမလားပြင်တော့အရှင်မရတို့ဒီမီးလုံမဲ့အစားမီးလုံတော့ရဟန္တာကလည်းအလေးထားမှုဘူးနော်ရေချိုးမီးလုံ30ခတ်အကြီးကြီးတွေအလုတ်ရေချိုးတဲ့မီးလုံနဲ့30ခတ်တဲ့တို့ရဲ့အကုသွန်နေကြအလုတ်တဲ့အမလေးတို့ရဲ့အကျင့်နေဒါရဟန္တာကတို့ကောင်းနေအကျင့်မဟုတ်ဘူးမိမလို့အဘူးအများဖြစ်တော့မိလုံလာတင့်တယ်ကိစ္စမဟုတ်ဟိုကဟိုအချမ်းနှိစ္စလုံးတို့မဖြစ်နိုင်လို့ကျမ်းမာရေးချောင်းစင်တို့တမျိုးအဲ့ဒါဆိုရင်တော့ကိစ္စမရှိဘူးအဲ့လိုမဟုတ်ရင်တော့မရဘူးတန်တယ်ဆိုတော့မိမလို့ရင်တော့ကောင်းတချို့တခါကြီးတွေပြောတာရှိတယ်ဟာဘာနှစ်သားမိမလို့အဘူးကွာဘာနှစ်သားပဲသားတယ်နိလားစစ်သားနဲ့ဖျားသားတဲ့စစ်သားလည်းမိမလို့ဖျားသားလည်းမိမလို့အဘူးတဲ့ဖျားသားမိလို့ရင်အာဘတ်တင်တယ်စစ်သားမိလို့ရင်ဆန်သူကတဏှာပြစ်ခံရမယ်နိစေရစရထာမင်းလုံးလို့ဖြစ်မလားမင်းလုံးလူရှိတယ်လို့ပြလိုက်တာဖြစ်တော့မှာနော်တဏှာပြစ်ခံရမှာနော်ဆရာခံမိတာမဟုတ်အာမစစ်သားလည်းမင်းမလုံးအောင်ရာသားတော်တွေဒီသိဟာပေါ်ကြမင်းမလုံးအောင်လုံးဝမလုံးအောင်လို့သူကယူဆနေအဲ့လိုတော့မဟုတ်နော်လုံးဝမလုံးအောင်အကြောင်းရှိတယ်မင်းလုံးလို့ရတဲ့အကြောင်းတွေရှိတယ်ဟုတ်လားမင်းလုံးတဲ့သဘောတော့မဟုတ်ဘူးဟာယောမနာဘကဝိသိဘာနာဘေခောဇောနေတမရေရောတမတဟာပေးရပါတဲ့မူလပညာဘုရားပညာထားတာပြန်လာပြုံးစေရအောင်များမိမလုံးရဘူးမိလုံးရဘာဖြစ်လဲပါစေရပဲအစအဲ့ဒါပဲနော်ဝိသေဘနာဘကဇောတင်တမတရလုံးချင်းကိုရှုံးခဲ့သည်ဖြင့်မိကိုဘာလို့လဲတောက်စီခဲ့မယ်ဆိုရင်ဘာပြရမတခါထို့နောက်ရဟန္တာပါတိစင်မင်းထွန်းချင်းတဲ့လကသပိတ်ဖုန်ချင်းချွေးအောင်ချင်းကိစ္စအဝယ်မိတောက်စီချင်းတဲ့လကမိတင်းကိုရင်းနှီးကြိုးရဌာနနဲ့တော့မိမမွေးကောင်မိမထက်ကောင်အယူရှိကြတဲ့ဘုရားရှင်တို့ရှောက်ထားကြတယ်တဲ့ရင်းနှိုးတဲတဲ့နေရာဘာပြတော့ချွေးအောင်တဲ့နေရာချွေးအောင်တဲ့နေရာသူတို့အိန္ဒိယနိုင်ငံကအချမ်းတာနော်ချွေးစယုံဆိုတာရှိတယ်ဟုတ်လားအင်းချွေးစယုံအိမ်ဆိုတာချွေးအောင်တဲ့နေရာ
ဟာတပည့်ဖို့တဲ့နေရာစီမေထုံးနေရာနေရာကိုင်းနေကြီးခိုင်းလဲစစ်တမ်းကမကြောက်ဘူးလေကလေးတွေတော့တယ်မလားထားပါတော့ဆုံးရင်ချက်မယ်ဂျင်းတို့တဲ့မယ်မိရမတောက်ဘူးမိတောင်ကလေးရမလုပ်တတ်ဘူးဘယ်တိုင်းဘယ်တိုင်းလုပ်မလဲခင်ဗျာတိုင်းနေမယ်အဲ့လိုကိစ္စတွေအခက်ခဲဖြစ်လာတာပေါ့နော်ဒါမှမဟုတ်တချို့ကိစ္စတွေမျက်စောပြရတာသိခါဘူးကျတာမလိုပါဘူးနော်မိတို့လုံးဝမလုပ်ရဘူးပြောတာမဟုတ်ဘူးဟုတ်လားလုပ်လို့ရတယ်လုပ်လို့ရတဲ့ကိစ္စတွေရှိတယ်ဂျင်းတို့တဲ့ရတယ်တဲ့လားဂျင်းနေစာတီကြိုးရဌာနတဲ့တခြားကြိုးရချက်တာလည်းရပါတယ်ဟုတ်လားမိမမွေးကောင်မိမထက်ကောင်ကိုယူစီရသဖြင့်ဘုရားရှင်နဲ့ဆက်ဖျားအကိလိုင်းနဲ့အညတရတထာရူပပစ္စယာသတိဟောပညာအကြံနဲ့ကိလာနာမှာလုံချင်းကိုရှုံးခဲ့သည်ပြေလုံလို့သေးရမိတောက်စေတဲ့အကြောင်းကိုကျင်ပြီးတော့ကိုယ်တိုင်မလဲမိတောက်စေသူတို့ဘာမလဲတောက်စေရပါစေရပါတဲ့နဲ့ကိလာနာကိလာနာပကတိကျမ်းမာနေသူဖြစ်လျက်မိလုံမိုးသက်သက်မိမမွေးကောင်သူများမွေးပြီးသားကိုလည်းတောက်အောင်ထင်းမထက်ကောင်မူမိမထိုးကောင်ကိုမှတ်ပါတဲ့ဗျာနော်အဲ့ဒါသူများမွေးပြီးသားလည်းကိုကမိသားမထက်အောင်သူကသူထည့်ထားရင်တော့လုံလို့ရညာကမိထုံးချင်းကိလာနာဖြစ်ရင်မိလုံမိုးသက်မိထည့်ချင်းဟာတချို့ကလုံးဝမနှောအောင်လုပ်တယ်အဲ့လိုတော့မဟုတ်ဘူးသီးလားဒီကကိုကထဲ့ခိုင်းတာရယ်ဘာလို့လဲကိုကကိုမိထဲ့တာရယ်ဒီလုံရင်းမဟုတ်လားဒါပေမဲ့ရင်းနေကြဆွားချကိစ္စတဲ့မိမွေးပေးခြင်းချင်းသက်တကြဆိုတာဘေးရတဲ့မိထဲ့ခြင်းမိထိုးခြင်းစတော့အပ်ပါတယ်တဲ့ဗျာဘာလဲလောကောင်းတာတပြောပြထားညအခါမိထွန်းခြင်းစမိတိုင်းနဲ့ဖျောင်းတာနဲ့မိထွန်းတာအာဘမသိပြည်နယ်နာပြည်မိလုံမွေးရမိထဲ့ခြင်းမကြမ်းပါဘူးနော်ဟုတ်လားမိလုံမတက်တာမတော့အေးနဲ့အေးမိနေတယ်ဖျားနနာစီနေတယ်ချောင်းဆိုးနေတယ်တဘောတပိုက်ဖို့ရင်းနေကြဆွမ်းချကိစ္စတဲ့မိမွေးပေးခြင်းဆွမ်းချတဲ့ကိစ္စတွေပါမိမွေးပေးကိုယ့်အော်တော့မချရဘူးနော်ချင်းတဲ့ပြကြစားဘေးရတဲ့မိထဲခြင်းမိထိုးခြင်းစသည်အပ်ပါရေးသို့သောရန်ကုန်တဲ့မိမွေးရတဲ့မိလောင်မိမဟုတ်သောမြေပေါ်၌လည်းကောင်းမြတ်တယ်မင်းရှိသောမြေနဲ့မွေးကောင်းကိုတရပြုပါတဲ့မိမိကမခံမသားမနေစသည်တို့ကတေးထားသောမိကိုလည်းလှုံကောင်းပါတယ်တဲ့ဗျာကိုယ်တိုင်ထဲထလာမှုနဲ့ကိုယ်ရင်နေပါတယ်မှုရတယ်မြို့တော်ဖြစ်လဲလုံကောင်းတယ်ကိုတိုင်ကတော့မိထဲပေါ်နေတာမိတော်မမှောက်ပါနဲ့ချင်းထိုးပြီးတော့လဲမပေးပါနဲ့မိလုံမွေးအောင်ပြောတာသိလားဆုံးချက်တဲ့နေရာတွေပါတယ်မှာရဟန်းကမိထိုးလို့ရတယ်ဒါမှမဟုတ်တချို့ကဆုံးချောင်းတဲ့ရဟန်းတွေဘာမှမလုပ်ဘူးအဓိကဝင်းလေးစားမစင်လို့ရပါစေနော်ဘယ်နှစ်ယောက်လေးစားတဲ့ကိုတော့လဲကိုအပြစ်မရှိတဲ့နေရာလောက်ရင်အပြစ်မရှိပါဘူးတချို့ကိစ္စတွေကြောင့်ကလေးတွေဆိုတော့ကွာကိုကမိထိုးပေါ့မိထိုးပြီးဟိုတော့ဒီကတော့ထိုင်းခိုင်းနေရပါဟုတ်တယ်မလားဟာမွေးဟာမိဟာမွေဟကျတော့လိဟစားထဲဟညမိုးထဲဟဂျားနဲ့ထိုင်းစရာလုပ်နေတယ်ရပါတယ်အဲ့ဒါဘာပဲမသိဘူးဝင်းနေတဲ့ခါပေါ်မှာကတော့လို့ရအဲဆွမ်းသားဖုန်းကြီးကဝင်းနေတော့အမနာလုပ်တယ်ဆွမ်းသားဖုန်းကြီးဝင်းနေမလေးသားတခြားကတော့အဘတ်တဲ့ကတော့ဒုက္ခဘတ်တဲ့နမမဆက်လို့အဲ့ဒါဖြစ်စီအဲ့ဒါတပြည့်စားဇော်ဒီတိတ်ခါပေါ်ပေါ့အကြောင်းရှိမှဆင်ရတယ်ပေါ့လူရင်းကတော့အကြောင်းမရှိဘဲနဲ့မိလုံမွေရမိလုံမွေမိထက်ပြီးတော့ဒါမလုံရဘူးပေါ့ဟုတ်လားကိုယ်နဲ့ကလှုံနေဆိုရင်အကြောင်းရနေတဲ့အကြောင်းသူများလှုပ်သူများလှုပ်ထားတဲ့ဥစားဆိုရင်ရတယ်ကိုကကိုတော့မင်းမလုံးသူကခွင့်ပြတဲ့အကြောင်းကနှစ်မျိုးရှိတာနော်တစ်မျိုးကမကြမ်းပါတော့တစ်မျိုးကချက်တာပြုတ်တာမိဖို့တာရင်းလို့တဲ့တာအစရှိတဲ့အကြောင်းဟုတ်လားအကြောင်းရှိတာမိလုံမို့တတ်တာမရဘူးအဲ့တည်းရဖို့မှာသူကသင်္ကဘာနှစ်ချက်ရှိတယ်ဆိုလို့ရှိရင်လေကြရှိတာတိကိလနာမဟုတ်ဘူးနှစ်ခွင့်ပြရတော့အကြောင်းမရှိခြင်းတော့လုံလို့ခြင်းလုံလို့ရတာဒီနေ့တော့ဆွမ်းဆိုင်စသည်အတွက်ရဟန်းကမြင့်မွေ့ပြီလင်တရာရူပပစ္စည်းမှာပါဝင်နေတဲ့အာဘမသိနိုင်ဘူးတဲ့ဒါပေမဲ့အဲ့လိုနေရာမှာမဟုတ်ဘူးဟုတ်လားမိလုံမွေ့တတ်မြင့်မွေ့ခြင်းအပြင်မှာတတ်ဖို့တဲ့မျိုးလေးမှာမိဖို့မှာဝင်နေဟိုးတဲအောင်ဆွမ်းချက်အောင်လို့မြင့်မွေ့ပြတာမဟုတ်ဘူးနော်လေမိတော့စစရာပြင်ကလေးပါးဒီတဲ့လူသားမျိုးနဲ့မွေးပြီးကိုလုံရတဲ့ကအနာပက်ဒီအာဘမသိနေတဲ့ဆိုတော့မိလုံနဲ့ဆိုရင်အာဘသိနေမှန်းတယ်မိလုံတိုင်းအာဘသိနေတာမဟုတ်ဘူးနော်တချို့ယူဆတဲ့လွဲဝိနည်းဟာဘလာကြားရတာကာကရဏတက်မှာတချို့တခါကြီးရတပတ်ဆောင်နေတယ်တချို့တပြည့်ပြောတာကြားဘူးတယ်တခါကြီးတောင်ပြောတာကြားဘူးတယ်ဘာနာသာမိမလုံအောင်ဘူးတဲ့စစ်သားနဲ့ရဟဖရာသားတဲ့ဟမ်မိမလုံအောင်လို့ဖရာမဟုတ်ပါဘူးနော်ဟုတ်လားကို့ဟာကိုမိမွေးပြီးတော့မလုံရဘူးပြောတာနားလဲလားမိလုံမကောက်မိမွေးမလုံအောင်ပြောတာကိုင်းနေမွေးပြီးတော့လုံတာရရတယ်ကိုင်းနေမိကပ်ပြီးစားဟာကိုင်းနေတက်တထပြမိမွေးကိုသွားလုံလို့ရတယ်ဗျာဒါမှမလဲထမင်းဟုတ်တယ်ရင်ဇင်းဟုတ်တယ်ဒါမှမကွာခမရတော့ဟိုမိဖို့တိတ်လားလုံတယ်ဒီနားမကွာကိုဆိုင်တော့အဲ့နာထိုင်ပြီးတော့ထမိုးတိုင်ကိုင်းနေထမိုးတိုင်ကလာလာပြီးတော့မိထုံးရင်လာလုံးထိုင်ဆိုင်မထားတော့ဆုံးချက်တဲ့ကိုတော့လည်းအုံချက်ပြီးအဲ့နာမထိုင်ဘူးထိုင်စရာလောက်နေရလေကွာဒီမှာမိထိုးမိဖို့ဆောင်မိထိုးကိုင်းနေဟွာလောက်ဒီရလောက်နေထိုင်ပြီးထိုင်အဲ့ဒါအဘမတင်ဘူးမိထိုးလားမိမထိုးတော့မိဟိုမကြံရဘူးမှတ်မနေနဲ့တော်တော်ရတချို့ကြတော့လည်းဝိနည်းတိခါဘုကသူဖရားဟောအတိုင်းသဘာဝကြကြနားမလဲဘုရားမိလုံးဝမလို့အောင်ပြောတာမဟုတ်ဘူးအဲ့ဒါလုံးဝမလို့တော့ခက်ခဲရှိနေတာပေါ့ရှင်းတယ်ပါဆိုခုခေတ်လက်ဆက်မိမှမရှိဘူးဘယ်လိုမှမလာဆိုဟုတ်လားကိုကြရမမီးမမွေးရရပါတယ်ကွာမီးလာနဲ့လက်စမီးနဲ့ချလိုက်မှာပေါ့အမဲမီးစီတော့စစ်ခဲ့ရတယ်ဗရဏမကျမရမကလို့ဂျင်းတို့တယ်မကဲကွာမီးမမွေးရဆိုဗရဏမအဆမီးမမွေးရမီးမလုံရပြောတာမဟုတ်ဘူးသိလားလုံဖို့ရမီးလုံဖို့ရ
မိမထက်ရအောင်ဟုတ်လားမိမမွှေးရမိမထက်ရအောင်ပြောတာသဘောပေါက်လားအဲ့ဒါသဘောကြရနားလည်ပါစေတချို့ကယူဆတစ်မျိုးဖြစ်နေတယ်ဟုတ်လားယူဆတစ်မျိုးဖြစ်နေတယ်ဒါပေမဲ့ကိုကကျမ်းမာရေးမကောင်းဘူးမိလုံမဖြစ်မှာရာသီဥတုကအေးစားကျောင်းရလဲမလုံးကြဘူးမိလေးလုံမကအေးမပတ်မှာကျမ်းမာရေးကြောင်းဆိုလို့ရှိရင်လေကိုကကိုထားမြို့မွေးပြီးလုံလို့ရတယ်ဟုတ်လားလုံလုံချောင်းကျောင်းနေကန်နေနေရမယ်အဲ့တော့ခုခေတ်တက္ကလာချုံတဲ့လိုဟာမျိုးချုံတဲ့အထူးလေးပါတွေပေါ့နော်အဲ့ဒါမျိုးအေးဒံခဏတော့အဲ့ဒါဝတ်နိုင်ရုံနဲ့သင်္ကန်းတွေပါတွေရှိမှဆိုရင်လည်းဒါမိမလှုံရဘူးလို့မှတ်ပါဆောင်းတွေပါတွေချုံနေပေါ့ဟုတ်လားမလေးမိလုံနာမှာလူညစ်ပတ်သေးဗျာဗျာလူဟုတ်လားသင်္ကန်းမိရှင်သင်္ကန်းမိပေါက်ကြလို့သင်္ကန်းတွေဆုပ်အောင်မှာဒါအဲ့ဒါကိုယ့်ကွာဒါဘာလို့လဲဆောင်းချုံအိတ်နဲ့လိုက်သမှာမလေးနွေးသမှာပြောမနော်ဟုတ်တယ်မလားဆိုမယ်ဗျာဒီတရားပဲအင်္ဂါ၄၀ခပြားလေးရှိတယ်မကြမ်းမာသူမဟုတ်မှုနဲ့ခွင့်ပြုအပ်တော့အကြောင်းမကြုံမိလုံလိုခြင်းတောက်စေခြင်းဟုကြောင်းရင်းလေးစီအင်္ဂါပြီဇောတိပါစိတ်တင်မကြမ်းမာသူမဟုတ်မှုနဲ့ခွင့်ပြုအပ်တော့အကြောင်းမကြုံမိလုံလိုခြင်းတောက်စေခြင်းဟုကြောင်းရင်လေးစီအင်္ဂါပြီဇောတိပါစိတ်တင်မကြမ်းမာသူမဟုတ်မှုနဲ့ခွင့်ပြုအပ်တော့အကြောင်းမကြုံမိလုံလိုခြင်းတောက်စေခြင်းဟုကြောင်းရင်လေးစီအင်္ဂါပြီဇောတိပါစိတ်တင်မကြမ်းနမာရပုဂ္ဂိုလ်မဟုတ်ခြင်းခွင့်ပြုရတဲ့အကြောင်းမကြုံကြချင်းမိလုံလုံချင်းတောက်စီချင်းတို့ကြောင်းရင်အင်္ဂါဘယ်နှပါလဲ၄ပါးရှိပါတယ်တဲ့ဇောတိတိခါဝရပါစင်းတဲ့အာဘတ်တဲ့နဲ့အင်္ဂါ၄ချက်လို့ကိုတော်တို့မှတ်တော်မူကြဒါဘယ်တစ်ခုပြောတဲ့ခါဘုလဲ၆ခုမြောက်ဟုတ်လားဒီဘက်မှာနော်ဒီစီရပေးကြတဲ့ခါဘုလို့ကြည့်မှာဆိုတဲ့ခါဘုသူရပါနာဘုဟုတ်လားပထမလက်တော်သူရပါနာတိခါဘုသူရပါနာတိခါဘုဘာလို့လားတရားတော်တာတရားတော်တာခုခေတ္တဒါတိထားစရာထန်ရီတို့ဘီယာတို့မတော်ကောင်းဘူးလို့မှတ်ပါဟုတ်လားနောက်တစ်ခုကပါလဲကလေးထောတာအင်္ဂလိပ်ပတော်တာကလူကြီးသူအောင်မဆံဘူးနော်သူများကလားကလေးကလားဆံတယ်ကြည့်ရတယ်ကျဉ်းကျဉ်းပွန်းဖြစ်ဘူးကလားအဲ့ဒါမှလည်းမလုပ်ရဘူးအင်္ဂလိပ်ပတော်ပြီးတော့ဟတာဓမ္မယဟရေမကစားရဘူးနောက်ပြီးတော့ပါလဲအနာရတိယမယုံမသိမလေးမစားမလုပ်ရဘူးနောက်တစ်ခုကဘိန္ဒာမနကြောက်အောင်မချောက်ရအောင်ဇောတိယမီးမီးမလုပ်ရဘူးမီးမလုပ်မှုမီးလှုံဖို့ရမင်းမထိုးရဘူးလို့မှတ်အဲ့ဒါမှမှန်မှာဟုတ်လားမင်းမလုံရဘူးလို့မှန်လိုက်ရတဲ့ကျန်တဲ့တလွဲကြီးဖြစ်သွားမှာလားတပတ်ဆုံးရောက်ဖြစ်သွားမှာဟုတ်လားမင်းမလုံရဘူးဒီကောင်ကြီးမင်းလုံတဲ့အာဘက်တဲ့နဲ့ရမ်းမလျှောက်ပြောတော့မှမင်းတို့အဲ့ဒါနော်အဲ့လိုမျိုးမှတ်နေမင်းလုံမို့ရမင်းမမွေးရမင်းမထဲရအောင်နားလဲသလားမင်းလုံမို့ရမင်းမမွေးရမင်းမထဲရအောင်အဲ့လိုမှတ်မင်းမလုံရဘူးလို့သွားမှန်တလွဲကြီးဖြစ်မှာအဲ့ဒါတော့ဒါကသူကဒီတဲ့ဟာဘုရား6ခုပေါ့ဇောတိတိဒီကရတဲ့ခါပေါ်လို့တည်းပြန်ပြီးတော့ကြည့်မှသာနာရတိယတဲ့ခါပေါ်တော့ဆင်းရဲတာသတိထားစရာပေါ့လားအဲ့ဒါတို့ပြောတော့ပေါ်ဝါရဏဆိုတာလက်ရှိတဲ့တန်ခါတစ်ပါးနဲ့တစ်ပါးပါဖြစ်တယ်လေသုံးပါရမယ်တစ်ပါးတစ်ပါးဖိတ်ထားတဲ့တန်ခါပန်နေပေါ်ဝါရဏမိတေထေနာဝသူရဏပရိသင်္ဂါယဝရဏုမအာယတမဏုကမဥပါရယပတ္တနောပရိကရိတာမိတန်ခါတော်များကိုတို့ပြောဖိတ်ပါတယ်တေထေနာဝသူရဏပရိသင်္ဂါယဝမြင်လို့ဖြစ်ဖြစ်ကြားလို့ဖြစ်ဖြစ်ယုံမတန်တရားရှိလို့ပဲဖြစ်ဖြစ်ဝရဏုမအာယတမဏောအနုကမဥပါဒါယဒီလိုတနာဆောင်လျှောက်တဲ့အနေနဲ့ဆုံးမတော်မူကြပါဖရာသဖိတ်ထားတာဟုတ်လားအဲ့ဒါမြတ်စွာဘုရားကဒါအမြဲတမ်းအဓိပ္ပာယ်ရှိတယ်တပါးတပါးဆုံးမနိုင်အောင်အညာမညာဝဆနေနာမို့လားတပါးတပါးအဲ့ဒါပြောဆိုဆုံးမလို့ရမတပါးရဲ့အပြစ်ကိုတပါးကအဲ့ဒါထားမြောက်အပြစ်မှာထားမြောက်အပြစ်မှာလွတ်အောင်ကိုကြီးဆောင်လျှောက်ပါမှဖရာသာသနာတော်တိုးတက်ကြီးဝါနိုင်မယ်မကွယ်မပွားမပြောင်းနိုင်မို့လားသာသနာပရိသတ်လည်းသံဃာလည်းစီပင်ပြန်ပွားမယ်ဒါမလို့အရိသေခါဖို့ရာအရှင်များတို့ဟုတ်လားရာဘုရားတော်တနာတော်ကြီးစီပင်ပြန်ပွားထွန်းကားစေဖို့ရာအတွက်ဘာဖြစ်တာဘာဖြစ်လို့လိုပါတော့အဲ့ဒါအနာရတိယသေခါဘုလားအင်မတန်လိုအပ်တယ်ဟုတ်လားကိုရင်ကလေးကဆုံးမရင်တော့မှဘာဖြစ်လဲမလိုက်နိုင်ရင်နားမထောင်ရင်မလိုက်နိုင်နားမထောင်ပြတာမဟုတ်နော်မယုံမသေးလို့ရင်ဘာဖြစ်လဲအာဘသိနိုင်တယ်ဒုက္ခအာဘသိနိုင်တယ်ဟိုရန်ဖြစ်လာတဲ့ခါမှလည်းအဲ့ဒါဒါမလို့ကြီးတဲ့ပုဂ္ဂိုလ်တွေကဆုံးမတာဆိုရင်တော့ပြောကိုမနေတော့နဲ့ဟုတ်လားလိုက်နာမှာကြီးပဲဝိနည်းတဲ့ဟာရာရှင်ကဝိနည်းတဲ့ဟာကတာဝန်ရှိတော့ရာရှင်ကသဘောတာဝန်ရှိတယ်နော်ခုနကမြေမတော်နဲ့ကိုတော်တော်ကဝိနည်းတဲ့ဟာကမကြီးကြီးလုံနေတဲ့သကူကပြောရဆိုရမယ်တာဝန်ဝတ္တရားရှိတယ်အဲ့လိုရှိနေတာပြောဆိုဆုံးမပါလဲမလိုက်နာခဲ့ဘူးဆိုရင်ဘာဖြစ်တယ်လဲ
ပါစရာပါတဲ့နဲလို့ရှင်ပြတဲ့သဘောပေါက်တော်မူကြပြန်ဒီတဲ့ကမှာနာနာတဲ့ခါဘုရားပရိဒါပညာပရိဒါပညာဆိုတာကာလရိဒါရရိဒါပိုင်းဆိုင်ပညာတဲ့ခါဘောလားဒီရရိဒါကိုလာခဲ့မှဆိုရင်တော့ဒီလိုဆိုတဲ့သဘောနားလဲသလားနာနာတဲ့ကအမှုတဲ့ကဘယ်သူလဲလဲယဟန်အမြာအမှုဟာအလိုက်မသိပဲဘာလို့ဘာလို့ဘာလို့ရေချိုးတာအလိုက်မသိပဲရေချိုးတာဘာလို့တိခါကိုညီမပြန်ကဘယ်လိုပြန်မိထားတော့မလေးအာခာဒီကြည့်တော့အားကလည်းမြေတိုင်းမှာတော့ကားကြီးပါနေ။မလဲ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 ။အယောက်စာဖတ်တာကျတော့ကာရဝတ်တပါးတဲ့ဖိုက်စံကျဲကျဲနဲ့။နာနာဒေဂါဘုယဟံမြလိုက်မဒီပဲရေချိုးမူဝိနည်းနိုင်ငံမြစီမာဒေတာနိုင်နေသောယဟံတို့ဒီရေချိုးခြင်းအခါမဟုတ်ပဲရေချိုးပြီးနောက်35ရက်မပြည့်သေးခင်တရွေရေချိုးသောယဟံအားဘာစရာဘာတင်မာဒီအခါတို့ကဘုယအခါအာယအခါနာမြတို့အခါအလုတ်လုတ်တော့အခါခီခီတော့တော့အခါလေပြင်းထားရမူရတော့အခါတော့ဖြစ်ပါကြီး။မင်းစိမရတဲ့လောကအိန္ဒိယနိုင်ငံမှာရှိတဲ့ယဟန်နေတဲ့ဒေတာသတ်မှတ်ထားတယ်မဟုတ်လား तू ။အမ။အဲ့ဒါဗရေဒပညာခေါ်တယ်ဟုတ်လား။ဗရေဒပညာသတ်မှတ်ထားတာပြောဒီနိုင်ငံမှာသင်တော့ရပါတယ်နော်။ဈေးဗရေရချိုးရမထင်ဘူးလေ။35ရက်တခါပဲချိုးရမယ်တဲ့ကဲ။ဘယ်လိုလဲ35ရက်တခါပဲချိုးရမှာ။ဒီတိုင်းဆိုနေတဲ့အကြောင်းတွေတော့ရှိတယ်ဆိုအကြောင်းပါတယ်။ဘာကြောင်းရင်တော့ပူရခါအဲ့ရခါတို့တို့ဆောင်းပါစီနော်မနက်တစ်ချိန်ညတစ်ချိန်ချိုးတာမဟုတ်လုံး။အဲ့ရစပါစရပါတယ်မအိန္ဒိယနိုင်ငံမှာဆိုမရဘူးနော်။ဒါမြန်မာပြည်မို့လို့မြန်မာပြည်ကတော့ရတယ်အားမမသိဘူး။ဒါပေမဲ့ကျမကြီးကြည့်ချိုးသိမှာပေါ့နော်။အဲ့ဒါအိန္ဒိယနိုင်ငံအိန္ဒိယ။ရာနေရတပေါ်တာဖြစ်နေရေချိုးနေကြတဲ့ဗိမိသာရမဟာရာဇာလေးခေါင်းစည်မင်္ဂလာပြုလေးခေါင်းလျှော်လူတဲ့အတွက်ကြောင့်အထက်လျောက်အထက်ရနေပါနဲ့ထွက်လာပြီတော့ဒါဝါယဇာဝါယနာဟာရတဲ့ဒီမှာတော့ကာလာဘလာအရှင်မြတ်ရေချိုးနေကိုရော်တဲ့ရေချိုးနာမြေထဲမှာဘယ်သူလာလဲဆိုရင်ဗိမိသာရမင်းကြီးကလာတာတာဝပရိမာနဲ့သာထုံမြတ်ကာလာမလို့စောင်းအောင်မယ်သူကသောတာမင်းကြီးဗိမိသာရဟုတ်လားသောတာတော်နဲ့အမနာကြီးညိုတာသူကဒါမလို့သူကကိုရော်တဲ့ရေချိုးနေတော့သူကခဏစောင်းအောင်မယ်ဆိုပြီးသူကဘာဖြစ်နေလဲစောင်းနေတာညာနေကဘယ်ရင်စောင်းနေတာဟုတ်ပါအလိုက်မသိကြဘူးအမှန်ကရှင်မင်းကသူကမျိုးတဲ့ပြန်ဝင်ရမှာသိလားအဲ့ဒါသူကဘာဖြစ်ဆိုရင်အလိုက်မသိပဲရေချိုးနေတော့မှောင်ရကာရနဲ့ညီမတဲ့အောင်ရေချိုးကြတနေ့ကုန်ရေချိုးတာရေကစားရေဆော့ရလားမျိုးကတော့တည်းရေရဆဲမြေရှင်နဲ့ကြားယူရေဆော့ရင်ပါလေအမနေရေချိုးမတက်နေမှာမဟုတ်လို့ဆော့ရမလားမဟာရသားလည်းရမ်းများရေချိုးပြီးတော့မှောင်မိုက်ကခေါင်းချော်တယ်မျိုးတကားလည်းပိတ်ထားတယ်ပြင်နဲ့ဖြစ်လျက်မျိုးပြင်ပတ်မှာပဲအဲ့ရတယ်မျိုးပြောရှေ့တော့ဆရာလေးတွေရှိတယ်ဟုတ်လားဒါမှလည်းမျိုးဆိုရင်သူ့တမဆရာတန်းဆိုတာကြားဘူးတယ်မဟုတ်လားအဲရှေ့တော့မျိုးတဲ့မဝင်ရောက်အပြင်မှာတဲရတာတချို့ဆိုအဲ့ဒါလိုက်ပဲတဲဖို့ရအဲ့လိုမျိုးမှာဟောတော့ဇရတဲ့တဲခိုဇရတဲ့ရှိတယ်သူကမျိုးမျိုးမှာဆက်တော့ကမနန္ဒဆောဘောဓရှင်တော်နဲ့သွားတဲ့အခါညင့်တော့ကလိမ့်တာနဲ့နန္ဒာများပြီမပြတ်သေးညတော့တဏ္ဍာနဲ့မပြတ်သေးတော့ဒါနဲ့မြတ်စွာဘုရားမဟာရာဇာလိမ့်တာတဏ္ဍာနဲ့တော့မပြတ်သေးပဲနဲ့စောစီးစီးဘာလာဘာကိစ္စလာတာတော့လို့မျိုးတော့မဟာရာဇာဖြစ်ပုံပြတ်ပုံလျှောက်ပြထို့နောက်ထိုင်းတင်ရတရားစွာဟောကြမင်းတို့ပြီးတော့မဟာရာဇာပြန်သားရရန်များကိုခေါ်ပြီးတော့ရမ်းများရရှင်မင်းမြန်မာလေးကနတ်မတ်တန်ဇာနေတို့ကပမာဏကအလိုက်မသိပဲရေချိုးကြတယ်ဆိုတာမှန်သလားမှန်ပါတယ်ဖေရားဆိုမြတ်စွာဘုရားကယောမနာဘောအော်ဒီနတာမှာတဲ့နဟာယီယာပါစေတိယတခါရေချိုးပြီးတဲ့နောက်35ရက်မပြည့်ခင်ထပ်ပြီးတော့ပါတယ်လေရေမချိုးရကဲအိုက်တယ်နာထားလိုက်တော့မလွယ်ဘူးမှတ်ပါဘယ်လိုလဲတခါရေချိုးပြီးဘယ်နေ့ရလဲငါအခါမပါဘူးသူကချိုးတဲ့ညခါမပြသေးဘူးစားတော့ဟလာအဲ့တော့ပြင်းညပြီးတဲ့အခါတို့တို့ပြင်းညပြီးတဲ့နောက်ပူအရာအခါမှာရေမချိုးကောင်းလို့ယူဆိုတချို့ရေမချိုးပဲနေကြသေဒဂတိနသေဒဂတိနဂတိနဖြစ်တော့ချွေးစီတော့ကိုဖြစ်ပြီးတော့ကိုမှချွေးပေလေအိုက်ကြခါတော့မှချွေးတွေပေးချွေးပေးတော့ငန်းတွေကစားပေါက်ဖြူကွက်တယ်မြင်မလားမြင်မလားမြင်မလားကြောက်အရာနေရာတွေပြက်စီးတယ်ငန်းတွေအဓိကငန်းကြွက်စီးအောင်နော်ဒါကိုပြောဆိုအိုက်တောင်ပြေးတဲ့အခါမှာပူတော့ခါအိုက်တော့ခါမှာလဲ35ရက်အတွင်းနိုင်ကျေချိုးပူရိုက်တဲ့ကချွေးတွေပါထွက်နေတာချိုးလို့ရတယ်ဟုတ်လားအဲ့တော့တမောင်းလာပြင်းနေမှာဆိုင်ဘာစလာပြင်းနေတဲ့ຫນွေလေးလာရှိသည့်တွင်နောက်ဆုံးတလာကနောက်ဆုံးလာတဲ့ရမှာဘာစလာပြင်းနေသည့်အုံနာတတ်မရပူသောကာလပူသောကာလဒီမှာပြောပြတယ်နော်ပါဠိနဲ့ပါဠိရတော့ရှိတယ်မလား तू ကဘယ်လိုတဲ့တော့ရအောင်လားပါဠိရ तू ဟာတပေါင်းလာပြင်းနေရဆိုင်ဝါစလာပြင်းနေအထိຫນွေလေးလာရှိတယ်မှာနောက်ဆုံးတလာခွဲရယ်နှလုံးနေုံလာတဲ့ရကနေဝါစလာပြင်းနေတဲ့
အဲ့ဒီအုံနာသမယတာပူတဲ့ကာလာတဲ့မိုးလေတာနဲ့ပထမဘာသာပြကြတဲ့မှာဘာကလာပြနေတဲ့အထိကမိုးလာရဲ့ပထမဦးဆုံးကာလာတဲ့ဟာပထမဆုံးတလာတလာထပ်15ရက်ပေါ့နော်အဲ့ဒါဘာလို့ဆိုရင်သူကအဲ့ရအခါမိုးဒုမိုးတက်ကလေးရရှိနေတော့ဟုတ်လားနွေလာရဲ့နောက်ဆုံးလာတဲ့ကတော့ပူရအခါတဲ့သူကဆောင်းကလွတ်သွားပြီနော်တအားပူလဲဆင်းသွားတယ်အားလုံးမြတ်စွာဘုရားကအဲ့ဒါကိုထိုးသွင်းတတ်မှတ်ကြတဲ့အညတသမေတထာသမေဒီကျတော့မာသောသောခိမနဝတ္တနာသာပထမောမာသောအစ္စတိအရာရိယမာသာအုံနာသမေပါဠိလာသမေဆိုပြီးတော့ဖြည့်ညက်ပြီးတော့ပြည့်ညက်ရတယ်တဲ့အညာရပြီပူရက်ခအိုက်တက်ခဘာလို့ရလဲရချိုးလို့ရသွားပြီ15ရက်မပြည့်အစပြည့်ညက်တာ15ရက်မပြည့်ရင်ချိုးရလို့ပြောတာမလားနောက်တစ်ခုမကြမ်းမာသောရဟန္တာဘာတိရင်မချိုးရသမေယောဂမတတ်မတာဖြစ်နေတယ်ကိုတာပူတဲ့ယောဂတချို့ရှိတယ်နော်ရေဘက်တက်ပြရတာရှိတယ်မလားနဲသူကတော့တအားပူလို့နေမှာနော်ရည်ဥစင်ရမယ်တော့ရှိတော့ဗျာလေကြားစီတော်မူမကြမ်းမှဖြစ်ရမှာ15ရက်တွေရုပ်ွယ်ပြုတ်တယ်ဆိုပါတော့ခိလနာတမယတခုတို့လာပြန်ဟုတ်လားအဲခိလနာတမယလုံးနေတဲ့ဥစ္စာဘယ်နှချက်ရှိပါလဲနှစ်ချက်သုံးချက်ရှိပါပြီနော်အလုံးတက်ခါမှာရေချိုးတော့ရမ်းတော်များအကြောင်းတော်မှာဟိုးဒီဒီအလုံးများလောက်ကန်ချွေးတွေထွက်တယ်ဖုံနေရပေးကတော့ပြည့်စစ်လာကြည့်ပေါ့ချွေးတွေထွက်ဖုံနေရပေးဟုတ်တယ်မလားညက်ပတ်ပေးတူရေမချွေးမနေနဲ့နာပေးတူလာနေမှာမဟုတ်လားနာခဏဖုံနေလုံးအဲ့ဒါရေမချိုးရလေရေမချိုးမကြကိုမချွေးတွေပေးတယ်အဲ့ကြငငန်းနေလက်ပြည့်စီကြောင်းရရလက်ပြည့်စီညက်ပတ်ကုန်တယ်ထိုးကြောင်းတိတော့ဗျာအလောလောသောခါမှာဆန်ခိုင်းမပြည့်သေးလေရေချိုးအလောရှိနေတော့ဟုတ်တာနော်ရေချိုးတယ်ဆိုတော့နောက်ကာမတမယာဖြစ်စတတိယအဲ့လိုမအလောလောဟူရတဲ့ကြောင်းရတဲ့ပြည့်စီလဲခြင်းကို၎င်းထဲသွင်းတော်မူတယ်တဲ့နော်ပြည့်စီလဲတာလဲတာအလောပဲခေးချွေးသောတဲ့နောက်တစ်ခုကခေးချွေးသောရဟန်းနေရချွေးပင်နေတယ်ရေမချိုးဝင်သောကြောင်းကြားတိတော်မူရသဖြင့်ရမကြောင်မကြောင်ကြားစီတော်မူရရေခေးရေသွားတဲ့ခါမဖြစ်ဘူးဆန်ခိုင်းမဖြစ်တော့ရေချိုးခေးရေသွားတာဖုံးနေပါလေလေတက်တယ်ဟုတ်တယ်မလားမကားနဲ့လက်မှန်တွေပဲချထားမှာပါဗျာခုကားနဲ့သွားလေကတော့ဟုတ်လားခေးရေသွားတဲ့ခါမှာဆန်ခိုင်းမဖြစ်တော့ရေချိုးတဲ့ခုပြတော်မူပါလေအရဏကမနတမယဖြစ်ဆက်ပြီးတော့သရတအနုပညာပညာတော်မူပါပြန်တယ်အတွင်းစီတော့ခကြီးသွားခြင်းမူသောယူဇနာအယူဇနာထောက်ဝခယူတတ်မှတ်တော်မူလေယူဇနာဝတ်လောက်သွားမှာဟာဒါယူဇနာဆယ်မှာ9မိုင်တော့ဒီကနေ့ဆောင်းလောက်သွားမှာမလေးဒီနေ့ပါလေးလေးပြောရမှာပါတို့ခင်မြောက်သားမကြံလည်းလည်းပြန်လာလည်းတော့ရေချိုးနိုင်တယ်လေမိုးကြလည်းရေချိုးတော့ဆိုတာနောက်တစ်ခုလာရာနေရအကွက်ကအမိုးမပါလွင်မြမှာသင်္ကားချုံဆိုးနေကြမြုံမုံတွေလေတိုက်တာပေါ့နော်လေကြတော့ခနာကိုဖုံနေမုံနေပေးကုန်တာဒေဝသာထောကံထောကံဖုဒါရဲ့ဒီမိုးကလည်းဘာဖြစ်လဲနည်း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 ရွာပြန်ရွာတော့အဲ့မြုံမုံလည်းခနာကိုကတ်သွားတာပေါ့နော်ဖုံနေပင်းနေတာဘာဖြစ်သွားလဲမိုးရွာလိုက်တော့မိုးကတိုင်းပြောင်းတော့ရေချိုးလောက်ရွာတာမဟုတ်ဘူးနော်ဟုတ်လားဘရတော်ကလေးကြားခါဖုန်းထဲခနာကိုကတ်သွားညစ်ပတ်ခွန်းလာအဲ့ဒါမြေမွနေပင်းနေရေမချိုးကြတော့ကြောင်းကြားပြီးရန်နေရေမချိုးရကြဘူးဘာဖြစ်တော့အာခွင့်မကြမရှိသေးဘူးမလားတော်တော်သိခါဖို့ဂျိုးသေးလိုက်နေတာသိလားအဲ့ဒါဖုန်းထဲကလည်းပြလိုက်မိုးကြတော့ခါပြီးမ15ရက်မပြည့်တော့လေရေချိုးတော့ခွင့်ပြုတော့မူရတာဝါတော်ဒီတမယာဖြစ်ဆက်ပြီးတော့ပညာပြန်ရောအဲ့ဒါပဲစမအနုပညာနဲ့ထပ်ပြီးတော့ပညာရတယ်အဲ့ဒါသိခါဖို့ကပြည့်စုံပြီပေါ့လိုက်ပြီးပေါင်းကြည့်လိုက်မယ်ဆိုရင်ဘရမမူလာပင်းကဘာလို့ဆိုရင်ယောမနာပေါ်ဩဒနာမာနနဟာယပါစတိယဟုတ်လားအမတော်ရုံနာဘောအရဏမနဟာယအညရတသမယပါစတိယအညရတသမယလေးထားလိုက်တာနော်အညရတသမယအညရတသမယချိုးတင်ရအခါဆိုတာဘာလဲဆိုရင်တထာယသမယောချိုးတင်ရအခါလည်းဘာလဲဆိုရင်ဒိရတာမာသောတိတော်ကိမနဝတ္တနာပထမောမာသောအဲ့စတဲ့အရာရိယမောအုံနာသမယဘာလဲလားသမယောပူရခအဲ့ရခဒါနုမညာတခုနောက်ပြတော့ကိလနာသမယောဘာလဲလဲအလုံးမကြမ်းမာရအခါကာမသမယောဒီပြစီလဲဘာညာတာကအလုံးလို့ရကအရဏကမနာသမယောခရီးစီသွားရကဘာတော့ထိသမယောဗါရတယ်လေမူကြရအခါလေမူကြတာဖုံနေထားတယ်မလားဖုံနေတာခဏကိုညက်ပတ်ဖုံနေကြလို့ရှင်ရေချိုးလို့ရညက်ပတ်အเจ้าမရှိပါနဲ့ရေခဏနာမချိုးရဘူးဗျဘေးလည်းဖြစ်တတ်တယ်ဘောတော်တို့သိလားအေးပတ်တတ်တယ်တိခါမနာချိုးတိခါမများကဒေဒေသောဒိဋ္ဌာယေစုဘသောယဒိဋ္ဌာဤတိခါဘုကိုထိုးခိခါဥတုမြတ်တော်အိန္ဒိယဒေသမဇိမနယ်လောက်ကသာယေစုပြညတ်တယ်တဲ့ဒေဒါရခုနကကောရောရာဇူရုကမတူဘရိဒါဒါမှမတည့်ရဘူးဘရိဒါပြညက်ခေါ်တယ်သူကတချို့ဒေဒါတွေမှာအပူဓာတ်လွန်ခဲ့တဲ့ဒေဒါတွေရှိတယ်နော်အီဒီအီဂူရိုင်းနီရဲ့နိုင်ငံတွေမှာမယောဇောနိုင်ငံတွေဆိုတော့တော်တော်များများအေးတယ်သိလားအေးလွန်ခဲ့တဲ့နိုင်ငံတွေလည်းရှိတယ်မလားရာဇူရုမညံ့ရတာအပူလွန်ခဲ့တဲ့နိုင်ငံတွေဒေဒါတွေအေးလွန်ခဲ့တဲ့နိုင်ငံဒေဒါတွေအမျိုးမျိုးရှိတယ်ဟုတ်လားအဲဒါကြတော့အေးလွန်ခဲ့တဲ့နိုင်ငံဒေဒါတွေကတော့ဟုတ်တာပေါ့ဆန်ခါရတဲ့ခြင်းမှာရှိသူတို့ကအဲ့လိုအဆင်ပြေမှာပေါ့သိလားအပေါ်လုံးကရနိုင်ငံဒေသတွေမှာအဆင်ပြေပါမလားမပြေဘူးမလား
တခါပါဠိမာရမဇိမာတန်နဲ့တော့မလာပြီမဲ့တော့သူအရာတည်းကမဇိမာတန်နဲ့မှနေတယ်ရဟန်းတွေကကျေစုပြီးတော့ပညာတော်မူရတဲ့တခါဘောဗျာဒါအိန္ဒိယနဲ့တော့ရဟန်းတော်များ15ရာမပြည့်ရေချိုးလင်မိမိနေရာတို့မြက်လက်ရေကာမတမရောက်သဘောထားမှာရေချိုးရပေးလိမ့်မယ်တဲ့အိန္ဒိယနိုင်ငံမှာလည်းရဟန်းတွေကတော့ရေချိုးခြင်းမလုပ်ရမှာတော့တပြည့်စီလဲရမှာလားသိလားဒါသိမလိုက်နေတဲ့ခါပဲဘောဗျာပါစရာပဲနေနေအိုဒီမင်းကြီးများမြန်မာအသင်းဟိုရိုးတရားဆိုင်ဆိုတခြားတခြားဒီဒီဘောနဲ့မြန်မာနိုင်ငံလိုဟာမျိုးဒီနေရာလိုဟာမျိုးတွေကတော့ဒီသိခါဘောရာဆောင်စည်းစရာအကြောင်းမလိုတော့ဘူးဟုတ်လားဟုတ်ပါတော့သူကမဇိမာရတာမဟုတ်ဘူးမလားဒါမဇိမာရတာအိန္ဒိယနိုင်ငံဖြစ်မှာနော်တရားအောင်မှာသူကဘာတုံးဆိုလို့ရှိရင်အရာတို့ရောအနုပညာတရား6ပါးတောင်ရှိတယ်တအောင်နာသမယပူရာခာနှစ်ပါရိလာသမယအာရာခာသုံးကိလနာသမယမကြမ်းမာရာခာ4ကာမသမယအလုံးလောရာခာငါရဏကမနာသမယဒုံးရှိတာခရီးတော်သွားရာခာ6ဝါရောက်တိသမယ4မို့ကြရာအခါဆိုပြီးဘဏ္ဍခလည်း6ခါရှိတယ်ဘဏ္ဍခလည်း6ခါရှိတယ်တဲ့6ခါရှိတယ်မနက်ရမသနာချင်းမျိုးယူချလို့ရရတယ်သူကမဇိမာရတာအိန္ဒိယနဲ့မှာသာပြညတ်တာဖြစ်တဲ့အတွက်အဲ့တော့ဒီအာမအဘဒနာနဲ့အင်္ဂါတွေကဘာနှစ်ချက်ရှိတယ်လဲဆိုတော့အင်္ဂါက3ပါးရှိတယ်တစ်ကမဇိမာရတာအိန္ဒိယနိုင်ငံဖြစ်ခြင်းနှစ်က15မပြည့်မီခြင်း3ကခွင့်ပြုရသောအကြောင်းခွင့်ပြုရသောအခါမြစ်တပတ်သွားသောအခါဘေးရရှိရာအခါအဲ့လိုမျိုးချိုးတဲ့အခါမျိုးမဟုတ်ချင်းဆိုပြီးအင်္ဂါဘယ်မှာလဲ3ပါးအဲဝင်တဲ့ဟာပေါ့မရုပ်လျော့ပါသေးခြင်းကမလိုအပ်ဘူးကိုယ်နိုင်ငံအနေနဲ့အဆင်မပြေဘူးမှာဒါတူရတို့လာကတော့လာတာအိန္ဒိယနိုင်ငံတော့ဘာလို့ဖျားဖူးသွားတခါဖျားဖူးရောက်ကြမှနေမှာမဟုတ်လားငါဘုရားကရားတော့ဘာအိန္ဒိယနိုင်ငံမှာမလားအေးဖျားဖူးသွားတခါကတော့ဒီတဲ့ဟာပေါ့ရှိတယ်ဆိုတာတတိထားမဟုတ်လားကိုယ်နိုင်ငံမှာတော့သိမလို့ဘူးနော်သိမလို့ဘူးရေချိုးတာကြည့်ချိုးဗျာနော်ကိုယ်နိုင်ငံမှာအဘမသိနိုင်ဘူးဆိုကိုယ်နိုင်ငံမှာအဘမသိနိုင်ဘူးဆိုရင်မဲ့လို့နှမ်းမှာရေချိုးတာအချင်းမမလို့ကျန်ကြမှာရေကတော့ခစားဖြစ်တတ်တယ်ဒီလားကြည့်ချိုးကဲဆိုမဲ့ကဗျာအဘဒနာအဘဒနာအင်္ဂါရေးကြတာကဗျာတိုင်းမစီမာတိုင်းမစီမာဒေတာဖြစ်ညာဒေတာပညာ15ရက်လီ15ရက်နေမပြည့်မီချုံမပြည့်မီချုံခါမျိုးမကြုံအင်းသုံးစုံမတ်တုံနာနာသင်တိုင်းမစီမာဒေတာဖြစ်ညာ15ရက်လီမပြည့်မီချုံခါမျိုးမကြုံအင်းသုံးစုံမတ်တုံနာနာသင်တိုင်းမစီမာဒေတာဖြစ်ညာ15ရက်လီမပြည့်မီချုံခါမျိုးမကြုံအင်းသုံးစုံမတ်တုံနာနာသင်အခုဟာအပိုင်း53ကဲဖျားလာဝတ်တယ်အမစင်းရတဲ့အစ်မရှိဘူးတော်ကြအောင်ဆိုဗျာသေနာပဲညာAnd I